လွှင့်ပြစရာကောင်းတဲ့နေရာတောင် EOD ဘဏ်ရဲ့ NPU credit card နဲ့တူဖြတ်သားလိုက်ပါ EOD ဘဏ်ရဲ့ NPU credit card နဲ့ဆိုလို့ကျွန်တော်တို့တူတူထားနိုင်တယ်ဒါအရေ AC ကိုအချိန်ကောင်းပြင်ပြီးတော့ပြောတဲ့အခါမှာတော့ AC ရုတ်တရက်ကြီးလေးဟဲပေါ့ကိုမှားဝါလာမသိဘူးဆိုပြီးတော့ဖြစ်သွားတယ်ဘာလို့ဆိုတော့ AC ရဲ့ဘာသာရေးနဲ့ပတ်သက်ပြီး AC မညှိချင်အောင်လေညှိချင်အောင်ပြီးတော့ဟိုသူများဘာသာကိုထိလိုက်တဲ့ပုံစံမျိုးဖြစ်သွားရတယ်ဆိုလို့ရှိရင်လည်းအဲဒီအဲ့လိုမျိုးယူရတာမဟုတ်ဘူး။ဒါပေမဲ့ဒီကုကန်ကြော်ဒီမှာရှိနေတာအိစီရိုက်တာပထမအဆုံးရိုက်တာမဟုတ်ဘူးပေါ့နော်။သူများလည်းရိုက်တာဆိုတော့ဒါပြောမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ intention နဲ့ဆိုင်ပါတယ်။ပြီးတော့အိစီလည်းဟိုမေးကြည့်ပါတယ်။ဟိုဘာမှမဖြစ်ဘူးလို့ပြောတဲ့သူကများတဲ့အတွက်ကြောင့်အိစီအနေနဲ့အဓိကတော့ intention ပဲ။အိစီတကယ်လို့ဟိုရည်ရွယ်ပြီးတော့လုပ်ခဲ့တယ်ဆိုရင်တော့အိစီငယ်ကြီးမှာပေါ့နော်။အိစီထိုင်တဲ့အိစီကန်လေး။အော်အိစီအနေနဲ့ကကြာတော့လေအများနဲ့အလိုမျိုးဟိုဂယုစိုက်ပါတယ်။သွားလာအနေတိုင်းဒါပေမဲ့ဟိုဘလို့ဖြစ်လာလဲဆိုတော့လေကိုဘာလုံးလုံးပြောမှာပဲဆိုပါပဲဆိုတဲ့အချိန်မှာကိုယ့်ရဲ့စိတ်တက်ကပဲအရင်အရေးကြီးတယ်လို့မြင်တယ်။ကောင်းတာလုံးလဲဆက်ခံရမှာပဲ။ဘုခေကကျတော့ဖျားသွားလဲဆက်ခံရခဲ့လေဆိုတော့မလွတ်ပါဘူး။မသိဘူးလေဒါပေမဲ့သွားတယ်အရင်ဟောပေါ့ပြန်မနေရပေါ့ဒီတော့စိတ်မယ်ဆိုပြီးသွားလိုက်တဲ့အချိန်မှာအဲ့နေရာတကယ်တော့ထိုင်ရတော့ခတ်တယ်လားဆဆောင်းလေး slope လေးဖြစ်နေရောလေအချွေဆိုလို့ရှင်ပတိပါတော့ဆက်ပြီးတော့ခိုက်သေးတယ်။အစီကမရိုက်နိုင်ဘူးတော့ပြုတ်ကျလို့ရှင်လုံးခတ်ရအောင်မယ်။ဆိုတော့နည်းနည်းလေးဟိုဘေးနားမှာလည်းအစီရဲ့အငယ်ချင်းကြောက်လို့ရှိရဟင်းအောင်တင်ပေးဆိုပြီးတော့လေပုတ်ပြီးတော့တက်ထားခဏလောက်။တကယ်တော့ဂျိုဖုန်းကအစီပုံစံတိုင်းပဲမြင်ရမှာပါ။ဘာမှတူတူကြမရှိဘူး။ဂျိုဖုန်းကကျတော့အစီရဲ့ပထမအဦးဆုံးလုံရှင်ကကြီးပြီးတော့ဟိုစကားပြောရခင်တဲ့တိတ်မပါ။အစီရဲ့ natural character ပေါ့အလိုကပ်တန်တန်နေတဲ့မိန်းမတစ်ယောက်ပေါ့။အဲ့လိုမျိုး arrogant ဖြစ်တယ်ပေါ့အဲ့လို moral တရားအဲ့လိုမျိုးပုံစံမျိုးလေးပဲတယောက်ဆောင်ထားတာဆိုတော့အရင်အကွာကြီးတော့မဟုတ်ပါဘူးအပြင်က character နဲ့ခြားတော့လေဆိုတော့သူထဲမှာကျတော့ moral တယောက်နေနေပဲဆိုတော့ဒီပုံစံမှာပဲဒါပေမဲ့ရုပ်ရှင်မြင်ရတာပေါ့ရုပ်တင်မဟုတ်တော့